ကျမ်းဖတ်စစ်ကောင်စီဂျမ်းမာရေးကဏ္ဍတစ်ခုလုံးပြိုလဲအကျမ်းဖတ်စစ်ကောင်စီရဲ့ဂျမ်းမာရေးစနစ်ကဏ္ဍတစ်ခုလုံးပြိုလဲနေပြီလို့စစ်ပညာရှင်တိုင်းဝိုင်းကစုံစမ်းသိရှိရပါတယ်စစ်ကောင်စီကိုမထောက်ခံတဲ့ဇေယဝင်းတွေဂျမ်းမာရေးဝန်ထမ်းတွေနဲ့စီဒီအမ်ပြုလုပ်နေတဲ့ဇေယဝင်းတွေကိုအညှို့အတင်းနဲ့ဖမ်းဝရမ်းထုတ်ကာလိုက်လံဖမ်းဆီးပြီးနောက်ပိုင်းမှာတော့ဂျမ်းမာရေးကဏ္ဍတစ်ခုလုံးပြိုလဲသွားတာဖြစ်ပါတယ်အရင်ကစီရီယံလုတ်ပင်မဲ့ပြည်သူတွေရဲ့ကျန်းမာရေးအတွက်အရက်ဖတ်လူအဖွဲ့အစည်းတွေစေတနာရှင်တွေဆရာဝန်တွေပူးပေါင်းကပြင်ပစေယုံတွေနဲ့စေကန်းတွေမှာအခမဲ့ကုသနိုင်အောင်ဆောင်ရွက်ပေးနေတယ်လို့ရန်ကုန်မြို့မှာနေထိုင်တဲ့ဆရာဝန်တို့ကပြောပါတယ်စစ်အာဏာသိမ်းတာနဲ့ဆရာဝန်တွေကစပြီးဖဲယိုးနီကမ်ပိန်းစတင်ပြုလုပ်ခဲ့တာဖြစ်ပြီးစီရီယံစတင်လှုပ်ဆောင်တဲ့အခါမှာလည်းလက်လွတ်စပယ်မလုပ်ခဲ့ဘူးလို့သူကပြောပါတယ်စီရီယံဆိုတာမတရားတဲ့နီးနဲ့အာဏာလွတ်ယူထားတဲ့သူတွေရဲ့အမိန့်ကိုဖီဆန်တာဖြစ်ပြီးနိုင်ငံသားတိုင်းမှာလုပ်ပိုင်ခွင့်ရှိပါတယ်။စီရီယံလုတ်တဲ့ဆရာဝန်တွေဟာစစ်ရုံကလူနာတွေကိုပြစ်ပီးထားခဲ့တာမဟုတ်ဘဲလူနာတွေကိုတတ်တာလာအောင်ကုသပြီးမှဆွန့်ခွာလာတာလို့စီရီယံပြုတ်လုတ်တဲ့ဆရာဝန်တို့ကရှင်းပြပါတယ်။အတွင်းလူနာတွေကိုကုံအောင်ကုသပြီးမှစစ်ရုံအခွန်ကြီးပဲကြံတော့မှစီရီယံလုတ်တာဖြစ်လို့ကျင့်ဝတ်နဲ့ညီတယ်လို့ဆိုပါတယ်။ဒီလိုစီရီယံလှုပ်ဆောင်နေတာတောင်မှအကြမ်းဖက်စစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ထိခိုက်ဒဏ်ရာရသူတွေကိုကုသဖို့အတွက်စစ်ရုံတွေမှာအရေးပေါ်ကုသဆောင်တွေဖွင့်လှစ်ကုသပေးခဲ့ပါတယ်စစ်ကောင်စီကတော့အညိုတကြီးနဲ့စစ်ရုံအုပ်တွေအထူးကုတွေဂျမ်းမာရေးဝန်ထမ်းတွေကိုဖမ်းဆီးနေတာပါအခုတော့စစ်ကောင်စီရဲ့ဂျမ်းမာရေးရန်နေရာကြီးတစ်ခုလုံးပြိုလဲသွားပြီးစစ်ကောင်စီရဲ့စစ်ရုံတွေမှာဂျမ်းမာရေးဆောင်ရှောက်မှုတွေရပ်တန့်သွားပြီးဖြစ်ပါတယ်စစ်ကောင်စီရဲ့ဂျမ်းမာရေးရန်နေရာရပ်တန့်နေပေမဲ့ပြည်သူအစိုးရဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့ပြည်သူဂျမ်းမာရေးအတွက်လုပ်ငန်းတွေစတင်လှုပ်ဆောင်နေပြီလို့စစ်ပညာအတိုင်းဝိုင်းကသိရပါတယ်စီရီယံစတင်လှုပ်ဆောင်ကြတဲ့ကရန်ကုန်မြို့ရဲ့လုံခြုံတဲ့နေရာကအင်ဂျီတိန်ကိုစေယုံအဖြစ်ပြုလုပ်ထားပြီးပြင်ပစေကန်းတွေစေယုံတွေမှာကုသဖို့အဆင်မပြေတဲ့လူနာတွေကိုအဲ့ဒီမှာကုသပေးနေတယ်လို့ဇေယဝင်းတို့ကပြောပါတယ်မျိုးသားညီညွတ်ရေးအစိုးရအဖွဲ့ရဲ့ဂျမ်းမာရေးစောင့်ရှောက်မှုအဖွဲ့မှစီဒီအမ်လှုပ်ဆောင်နေတဲ့ဂျမ်းမာရေးဝန်ထမ်းတွေအကုန်လုံးပါဝင်မှာဖြစ်ပြီးနိုင်ငံတကာကပညာရှင်တွေပါပါဝင်ကဂျမ်းမာရေးဝန်ဆောင်မှုပေးသွားမှာဖြစ်တယ်လို့ဆိုပါတယ်